မြောက်ကိုရီးယားကောင်ဆောင်ကင်ဂျွန်အန်ဟာတရုတ်ကနေတီထွင်ထုတ်လုပ်ထားတဲ့စမ်သက်ဆင်အဆင့်ကာကွယ်ဆေးထိုးနှံထားတဲ့ဆိုပြီးတော့တနင်္လာနေ့ထွက်ပေါ်နေပါတယ်ကင်ဂျွန်အန်နဲ့သူ့ရဲ့မိသားစုဝင်တွေအတွက်စမ်သက်အဆင့်ကာကွယ်ဆေးကိုတရုတ်ကထောက်ပံ့ပေးခဲ့ကြောင်းဂျပန်ထောက်လှမ်းရေးအရာရှိအချို့နဲ့အမေရိကန်ကလေးလာသူတအူးကနေပြောကြားခဲ့တာပါ ဝါရှင်တန်မှာအခြေစိုက်တဲ့မြောက်ကိုရီးယားအရေးကြွမ်းကျင်သူဟယ်ရီကာဇီရာနက်စ်ကသူ့ရရှိထားတဲ့သတင်းတွေအရဆိုရင်ကင်းတဲ့မိသားစုအပြင်မြောက်ကိုရီးယားအစိုးရအရာရှိအချို့ကလည်းကာကွယ်ဆေးထိုးထားပြီးပြီဆိုပြီးမှတ်ချက်ပေးခဲ့ပါတယ်။တရုတ်မှာတော့ကာကွယ်ဆေးတီထွင်ထုတ်လုပ်ဖို့စူးစမ်းနေတဲ့ဆေးသူတေသနာကုမ္ပဏီအချို့ရှိနေပြီးမြောက်ကိုရီးယားစီကိုထောက်ပံ့ပေးခဲ့တာဘဲကုမ္ပဏီလ
a tipu, the rain top piano, long arm, she de babu. Tabima bigger and lava in the twin Nesatego, Pomo Peso Ladalo, Kayoga, Tassi, Simon Negole, Kimka, Tinchella Lu, Nyakuria, Ma, Shoga, Kusamure, Chong Twin Yavi, Sovile, Lila Duriga, Shong Chiniava.